မြန်မာအမျိုးသားတအူမှအထိုင်းကျောင်း၌ဖုန်ကြီးစီကဘက်ပစံ900တောင်းနာမပေးလို့ဆိုပြီးအုတ်ခဲနဲ့ထူတက်ကထွက်ပြေးသွားခဲ့တဲ့ဆိုတဲ့ထိုင်းနမည်ကြီးတဲ့င်းဖြစ်စဉ်မှာတော့3လပိုင်း5ရက်နေ့ကထိုင်းတည်င်းနေမှာဖော်ပြလာတယ်ထိုင်းနိုင်ငံမဲဆောင်မျိုးမှာအလုလုကိုက်နေထိုင်နေဝင်းကြော့ဘူဆိုတဲ့မြန်မာနိုင်ငံသားတအူမှထိုင်းကျောင်း၌ဖုန်ကြီးတအူစီကနေဘက်ပစံ900တောင်းနာမပေးလို့ဆိုပြီးအုတ်ခဲနဲ့ထူတက်ကထွက်ပြေးသွားခဲ့ပါတယ်တည်ဆုံသွားတဲ့ကျောင်းနိုင်ဖုန်ကြီးရဲ့ရုပ်အလောင်းကိုဒကာဒကာမတွေတွေးရှိခဲ့ပြီးတဲ့နောက်မှာတော့တက်ဆိုင်ရာကိုအကြောင်းကြားခဲ့ပြီးတက်ဆိုင်ရာကမျက်မြင့်တက်တဲ့ဖြစ်တဲ့ဖုန်ကြီးကျောင်းသားတဦးစီကထွက်ဆိုချက်နဲ့ CCTV မှတ်တမ်းတက်တဲ့ကိုယူပြီးတရက်ခံဖြစ်သူကိုမဲဆောင်မျိုးတွေမှာဖမ်းဆီးနိုင်ခဲ့ပါတယ်အခင်းဖြစ်သွားတာကတော့3လပိုင်း1ရက်နေ့ကဖြစ်ပြီး3လပိုင်း4ရက်နေ့မှာတော့ဝင်းကြော့ဘူဆိုတဲ့မြန်မာအမျိုးသားကိုမဲဆောင်မျိုးတွေမှာရှိတဲ့နေအိမ်တစ်ခုမှာဖမ်းဆီးနိုင်ခဲ့ပါတယ်ထိုင်းတင်းမှပြောတာကတော့တရက်ခံဖြစ်သူဝင်းကြော့ဘူဆိုတဲ့မြန်မာအမျိုးသားဟာနှစ်လပိုင်းတရက်နေညနေမှာစက်ဘိန်နဲ့မဲဆောင်မျိုးတွေကနေအခင်းဖြစ်သွားခဲ့တဲ့ဘုံကြီးချောင်းကိုသွားကဘုံကြီးချောင်းကိုရောက်တဲ့အခါမှာတော့ကျောင်းနိုင်ဘုံကြီးစီကဘန်းငွေ900တောင်းခဲ့ပြီးဘုံကြီးမှတရက်ခံကိုသူ့တောင်းတဲ့ဘန်းငွေ900မပေးခဲ့တာကြောင့်မကြေမနက်ဖြစ်ပြီးဖုန်ကြီးကျောင်းထဲမှာရှိတဲ့ရေချိုးကန်တစ်ခုထဲကိုဝင်သွားပြီးအုတ်ခဲတလုံးကိုယူလာကအနောက်ကနေကိုပါလေးဆိုတဲ့ကျောင်းနိုင်ဖုန်ကြီးကိုထူတက်ပြီးဖုန်ကြီးရဲ့ပတ်စံဘန်းငွေ3500နဲ့ဖုန်းတလုံးကိုယူပြီးထွက်ပြေးသွားခဲ့တာဖြစ်တယ်လို့ထိုင်းသတင်းမှပြောပါရယ်။နောက်ပြီးတရက်ခံဖြစ်သူကိုထိုင်းရဲ့တပ်ဖွဲ့ကအခင်းဖြစ်သွားခဲ့တဲ့ဖုန်ကြီးကျောင်းကိုခေါ်လာပြီးတရုတ်ပြခိုင်းခဲ့တဲ့အခါမှာတော့တည်ဆုံသွားတဲ့ကျောင်းနိုင်ဖုန်ကြီးရဲ့ဒကာဒကာမတွေမှဒေါ်လာထွက်ခဲ့ကြပြီးဝိုင်းရိုက်ခဲ့ကြတာကြောင့်ထိုင်းရဲ့တပ်ဖွဲ့ကတရက်ခံကိုဖုန်ကြီးကျောင်းအတွင်းကနေအမြန်ဆုံးခေါ်ထုတ်သွားခဲ့ရပါတယ်။အမှုနဲ့ပတ်သက်ပြီးတရက်ခံဖြစ်သူဝင်းကြော့ဘူဆိုတဲ့မြန်မာအမျိုးသားပြောပြတာကတော့တည်ဆုံသွားတဲ့ဖုန်ကြီးနဲ့ကျွန်တော်ဟာခင်မင်နေသူတွေဆိုတော့အခင်းဖြစ်တဲ့နေညနေကမဲဆောင်မျိုးတွေကနေစက်ဘိန်နဲ့ဖုန်ကြီးကျောင်းကိုလာခဲ့တဲ့ဖုန်ကြီးကျောင်းကိုရောက်တော့ဖုန်ကြီးစီကဘက်ပစံ900ကျွန်တော်တောင်းတယ်ဖုန်ကြီးကသူ့မှာပစံမရှိကြောင်းနဲ့မပေးနိုင်ကြောင်းပြောဆိုတဲ့အခါမှာတော့ကျွန်တော်ကလည်းဘာမှမပြောဘဲဒါဆိုရင်ကျွန်တော်ရေနည်းနည်းချိုးမယ်ဆိုပြီးဖုန်ကြီးစီကခွင့်တောင်းပြီးရေချိုးကန်တွေကိုဝင်သွားခဲ့တယ်ရေချိုးကန်တွေကိုရောက်တဲ့အခါမှာတော့အုတ်ခဲတလုံးကိုတွေးခဲ့ပြီးဖုန်ကြီးမှာပစံမရှိဘူးပြောတာကိုကျွန်တော်ကလည်းမယုံခဲတာကြောင့်အဲ့ဒီအုတ်ခဲကိုယူပြီးဖုန်ကြီးကိုအနောက်ကနေထူကဖုန်ကြီးစီမှာရှိတဲ့ဘန်းငွေ3500နဲ့ဖုန်းတလုံးကိုယူပြီးထွက်ပြေးသွားခဲ့တာဖြစ်တယ်လို့တရက်ခံဖြစ်သူကပြောပါတယ်။နောက်ပြီးသူ့အနေနဲ့အခုလို့လောက်ခဲမိတာဟာလဲကိုဝင်လားစီးနေပြီဖြစ်တဲ့မိမဖြစ်သူရဲ့မိဖွားဘူပတ်စံမရှိတာကြောင့်အခုလို့လောက်ခဲလိုက်မိတာဖြစ်တယ်လို့တရက်ခံဖြစ်သူကပြောပါတယ်။လက်ရှိမှာတော့တရက်ခံဖြစ်သူကိုမဲဆောင်မျိုးနဲ့ရဲတပ်ဖွဲ့ကဖမ်းဆီးထားတယ်လို့သိရပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြန်လည်ပြောပြပေးသွားတာကတော့ထိုင်းနိုင်ငံမဲဆောင်မျိုးမှာအလုလုကိုက်နေထိုင်တဲ့မြန်မာနိုင်ငံသားတအူမှာထိုင်းကျောင်းနိုင်ဖုန်ကြီးစီကဘန်းငွေ900တောင်းနာမပေးလို့အုတ်ခဲနဲ့ထူတက်ပြီးထွက်ပြေးသွားခဲ့တဲ့ဆိုတဲ့ထိုင်းနမဲကြီးတရင်ကိုကျွန်တော်ပြန်လည်ပြောပြပေးသွားတာပဲဖြစ်ပါတယ်